အမျိုးသားဟာသူ့ရဲ့ရီးစားကိုမိသားစုနဲ့ပထမဆုံးအကြိမ်တွေ့ဆုံပေးဖို့ခေါ်လာခဲ့ပေမဲ့သူတို့အိမ်တကားဝါထဲဝင်လိုက်တာနဲ့တပြိုင်နက်မိထွေးရဲ့သားကသူ့စီကိုရေပူပေါင်းနဲ့လှမ်းပစ်လိုက်ပါတယ်အမျိုးသားမှာရှောင်ဖို့အချိန်မရလိုက်ပါဘူးကံကောင်းထောက်မစွာပဲသူ့ရဲ့ရီးစားကရေပူပေါင်းကိုအချိန်မီလှမ်းဖမ်းလိုက်ပါတယ်အဲ့ဒီနောက်သူမဟာလှည့်ပြီးထိုကောင်လေးစီကိုပဲပြန်ပစ်ပေါက်လိုက်ပါတယ်ကောင်လေးဟာတကိုယ်လုံးရေဆိုရွှဲသွားပြီးချက်ချင်းပဲအောင်မူပါတော့တယ်မိထွေးဖြစ်သူကချက်ချင်းပြေးလာပြီးကလေးကိုအနိုင်ကျင့်ရမလားဆိုပြီးမိန်းကလေးကိုအပြစ်တင်တဲ့အပြင်အေးမိဖျားနာသွားရင်တာဝန်ယူရမယ်လို့ပြောပါတယ်မိန်းကလေးကလည်းခက်ဆက်ဆက်ပဲပြန်ပတ်လိုက်ပြီးဒီကလေးကအခုလိုလှုပ်တုံးကကြတော့အမျိုးသားအေးမိမှာကိုဘာလို့မစိုးရင်ကြတာလဲလို့တဲတိုးမေးခွန်းထုတ်လိုက်ပါတယ်မိထွေးကထပ်ပြောဖို့ကြိုးစားပေမဲ့အမျိုးသားရဲ့အဖွားဖြစ်သူကပြင်းထန်စွာငောက်ငန်းပြီးတားဆီးလိုက်ပါတယ်မကြခင်မှာပဲအားလုံးထမင်းစားဖို့ထိုင်လိုက်ကြပေမဲ့စပွဲတစ်ခုလုံးမှာအမျိုးသားအတွက်ဓမ္မတဲမှုဖြစ်စေတဲ့ပင်လယ်စာတွေကြီးပဲပြည့်နေတာကိုမိန်းကလေးသတိပြုမိသွားပါတယ်သူမဟာအမျိုးသားကိုဟင်းမခတ်ဖို့ချက်ချင်းထားလိုက်ပါတယ်မိထွေးကတော့မိန်းကလေးအမှားလုံးမိပြီအထင်နဲ့ဒီဟင်းတွေအကုန်လုံးကအဖွားကိုယ်တိုင်ပြင်ဆင်ထားတာညီကကောင်းကောင်းမွန်မွန်မစားဘူးလို့တားနေတာလားဆိုပြီးကဲ့ရဲ့ပါတယ်ဒေါသထွက်သွားတဲ့အဖွားဖြစ်သူကပစုံတစ်ကောင်ကိုကောက်ယူပြီးအမျိုးသားရဲ့ပကံထဲထည့်ပေးကစားဖို့ပြောပါဒါပေမဲ့နောက်တစ်စက္ကန့်မှာပဲအမျိုးသားကအဲ့ဒီပစုံကိုအဖွားကြိုက်ဆုံးစွပ်ပြုတ်အိုးထဲပြန်ပစ်ထည့်လိုက်ပါတယ်မိန်းကလေးဟာနောက်ဆုံးမှာတော့စိတ်မထိန်နိုင်တော့ပဲရှင်တို့ကတကယ်မိသားစုဝင်တွေကဟုတ်ရဲ့လားသူပင်လယ်စာနဲ့ဓမ္မတဲမှန်ဘယ်သူမှမသိကြဘူးလားလို့ဒေါသတကြီးမေးလိုက်ပါတော့တယ်အဖွားဖြစ်သူဟာမှင်တက်သွားပြီးသူမရဲ့မြေးအစ်စ်မှန်ကိုသူမကိုယ်တိုင်တကယ်မသိခဲ့ပါလားဆိုတာပထမဆုံးအကြိမ်နားလည်သွားပါတယ်အမျိုးသားကတော့အဲ့ဒီအချိန်မှာပဲရင်ထဲမှာအတိုင်းမသိစိတ်လှုပ်ရှားပြီးမျိုးထွေးသွားရပါတယ်ဒီလိုရေးစားမျိုးရှိတာတကယ်ကောင်းတာပဲလို့သူပထမဆုံးအကြိမ်တွေးမိသွားပါတယ်တကယ်တော့သူနဲ့မိန်းကလေးဟာအလုပ်ရှင်နဲ့အလုပ်သမားဆက်ဆံရေးတာဖြစ်ပြီးသူတို့ရဲ့စုံတွဲမှုကလည်းအထင်လွဲမှားမှုတစ်ခုကနေစတင်ခဲ့တာပါလွန်ခဲ့တဲ့တစ်လကသူမဟာတနေ့ကိုအလုပ်3ခုလုပ်ရတဲ့ပါဆယ်ပို့ဆောင်သူတစ်ယောက်ဖြစ်ပါတယ်အဲ့ဒီနေ့တုန်းကပစ္စည်းပို့ရမယ့်အချိန်မီဖို့အတွက်တ िश ူထဲလေကားတစ်ဆက်ထက်ကိုတရှိန်ထိုးပြစ်တက်ခဲ့တာကြောင့်ဖောက်တဲ့ရဲ့အိမ်ထဲမှာတင်သတိလစ်လဲကျသွားခဲ့ပါတယ်သူမသတိရလာတဲ့အခါဖောက်တဲ့ဖုံးပြောနေတာကိုအမှတ်မထင်ကြားလိုက်ရပါတယ်ဖောက်တဲ့ကသူမရဲ့အကူဟာအရန်ကြိုက်ဆန်းလုံးပြီးတစ်လကိုအိမ်ပေါ်အနည်းဆုံး3-4ယောက်လောက်လဲနေရကြောင်းလစာကိုတစ်လ$50သူညအထိတိုးပေးတာတော့ဘယ်သူမှအလုံးမလုံးရဲကြကြောင်းပြောနေတာပါအိမ်ပေါ်လစာဒီလောက်အများကြီးရမှန်းကြားရတဲ့အခါမိန်းကလေးဟာသူမကိုသူမချက်ချင်းအဆိုပြုလိုက်ပါတယ်ဒါပေမဲ့ဖောက်တဲ့ကအိမ်ပေါ်ရှာနေတာမဟုတ်ပဲသူ့အကိုအတွက်ရီးစားရှာပေးနေတာကိုတော့သူမမသိခဲ့ပါဘူးမကြခင်မှာပဲမိန်းကလေးဟာအင်တာဗျူးမဲ့နေရာကိုရောက်လာပါတယ်လာသမျှလူတွေကိုအမျိုးသားကစစ်ဆေးပေမဲ့ဘယ်မိန်းကလေးကိုမှသဘောမကျပါဘူးအင်တာဗျူးလာသူတွေထဲမှာမိန်းမလျာမိန်းမလို့ဝစ်ဆင်ထားတဲ့အမျိုးသားတယောက်တောင်ပါဝင်နေပါတယ်အမျိုးသားကထိုးသူကိုချက်ချင်းမောင်းထုတ်လိုက်ပြီးနောက်ဆုံးကျန်တဲ့ចောင်းသူမိန်းကလေးဖြစ်တဲ့သူမစီကိုအကြည့်လွှဲလိုက်ပါတယ်မိန်းကလေးကသူမရဲ့ကိုရေးရာဇဝင်ကိုချက်ချင်းထုတ်ပြီးမိတ်ဆက်ဖို့ပြင်ပေမဲ့အမျိုးသားကမင်းကအရန်ယိုလုံးပြီးဘာဆွဲဆောင်မှုမှမရှိဘူးလို့ပြောပါအဲ့ဒီအချိန်မှာပဲသူ့ရဲ့မိထွေးလမ်းလျှောက်လာပြီးအဆင့်တန်းမရှိလိုက်တာဒီလိုရိုးစုပ်စုပ်ဝစ်ထားတဲ့သူကိုတောင်အင်တာဗျူးနေရလားဆိုပြီးအမျိုးသားကိုနှိမ်ချလောင်ပြောင်းပါတယ်အဲ့ဒီတော့မှအမျိုးသားကမိန်းကလေးကိုဒီမိန်းမကိုအိမ်ကနေမောင်းထုတ်ပေးနိုင်ရင်မင်းကိုအလုပ်ခန့်မယ်လို့ပြောလိုက်ပါတယ်ဒါကိုကြားတာနဲ့မိန်းကလေးကချက်ချင်းထိုင်ချလိုက်ပြီးသူမရဲ့အိတ်ထဲကနေအတုံးဆောင်ပစ္စည်းတွေကိုလိုက်ငွေပါတော့တယ်မိထွေးကတော့မိန်းကလေးကသူမကိုမောင်းထုတ်ရဲလိမ့်မယ်လို့လုံးဝမထင်ထားပဲအမျိုးသားကိုနာကျင်စေမဲ့စကလုံးတွေနဲ့ဆက်ပြီးစော်ကားနေပါတယ်အမျိုးသားဒေါသပောက်ကွဲခါနေအချိန်မှာပဲမိန်းကလေးကရုတ်တရက်ရေဖြန်းပလင်းတစ်လုံးကိုထုတ်ပြီးမိထွေးရဲ့မျက်နှာကိုတရားစက်လမ်းဖြန်းပါတော့တယ်ပြီးတော့ကျမလက်ထဲကဟာကရင်ကောင်လိုတဝီဝီနဲ့ဆူညံနေတဲ့လူတွေအတွက်အထူးထုတ်ထားတဲ့ပိုးသက်ဆေးလို့ပြောလိုက်ပါဒါကိုကြားတဲ့အခါမိထွေးလည်းလန့်ပြီးချက်ချင်းထွက်ပြေးသွားပါတော့တယ်အမျိုးသားဟာမှင်တက်သွားရပါတယ်မိထွေးကိုမောင်းထုတ်ဖို့ဒီလိုနီးလန်းသုံးလိုက်မယ်လို့သူလုံးဝမထင်ထားခဲ့ပါဘူးအမျိုးသားကဆေးဆိုးသွားမှဆိုလို့မိန်းကလေးကတကယ်တော့ဒါကမျက်နှာဖြန်းရည်ပါသူတို့လန့်သွားအောင်လိန်ပြောလိုက်တာလို့အမြန်ရှင်းပြပါတယ်ဒါဟာသူမရဲ့ညံပြင်းမှုကိုအမျိုးသားကိုသဘောကျသွားစေပါတယ်သူမဟာသူ့ရဲ့ရီးစားအဖြစ်ဟန်ဆောင်ဖို့ထိုက်တန်တယ်လို့ခံစားရတာကြောင့်အလောက်ခံဖို့သဘောတူလိုက်ပါတယ်ဒါပေမဲ့မိန်းကလေးကတော့သူမဟာအိမ်ပေါ်ယာရုရသွားတယ်လို့ပဲထင်နေစေမို့လို့အမျိုးသားကိုရိုးရိုးသားသားပဲမေးခွန်းထုတ်လိုက်ပါတော့တယ်